အားလုံးပဲမင်္ဂလာပါရှင်အခုအာမေးနီးယားမှာဈေးဝယ်လို့အဆုံးဖြစ်ပြီးတော့ဈေးဝယ်လို့ကောင်းတဲ့ Yerevan City ကိုသွားမယ်နော် Yerevan City မှာကိုရောက်နေပါတယ် Yerevan City မှာကလူသုံးကုန်ပစ္စည်းတွေနဲ့စားသောက်တွေအစုံတနေရာထဲမှာရပါတယ်အဲ့တော့အိမ်မှာမကြစီတော့ဝယ်ဖြစ်တယ်ပေါ့နော်အဲ့တော့အခုဒီနေ့ဈေးဝယ်ရလေးကကြတော့အိမ်မှာအများနဲ့စားနေကြခောက်ဆွဲတို့သုံးနေကြပင်းငယ်ပြားရည်တို့အဲ့လိုသုံးနေကြဒီလူသုံးကုန်ပစ္စည်းကောင်းလျှော်ရည်လိုရှင်စတာတွေပေါ့နော်အဲ့ဒါလေးတို့တောင်းဝင်ရင်းနဲ့စီးဖူးလည်းစားချင်စိတ်ပေါက်နေရတယ်တနေရာထဲမှာပဲဝယ်လိုက်တယ်ပေါ့လေပုံမှန်ကတော့အများသောအားဖြင့်ကတော့ City မှာကစီးဖူးဝယ်ထားတော့သိမရှိဘူးဒါပေမဲ့အိမ်ကြီးကတော့နှင်းနေလေးကြာနေရဆိုတော့လေတခြားနေရာထပ်မသွားတော့ဘူးအဲ့တော့လိုအပ်တာလေးတွေကမှမြို့တီအကျန်းဘက်ကလည်း Yerevan City မှာမပါလို့ဖြစ်ပေါ်တော့အမြဲဘာလို့လဲဆိုတော့ဒီမှာအဆက်စားခြင်းအကျန်းမှုမရှိဘူးအဲ့တော့အကျန်းဘက်ကိုပဲစီးနေပြန်တော့အဲ့မှာလက်ဆက်တော့အဲ့အကျန်းဘက်လေးပေါ်မှာပဲဖြစ်တယ်ရောက်တိုင်းပြီးတော့ကိုရီးယားတော့ပုံမှန်ဆိုရင်ဆာမွန်စားတာများတယ်ဆာမွန်တို့တူနာတို့ဆိုရင်ပစုံတို့ဆိုရင် ice fish မှာပဲဝယ်ဖြစ်တယ်အိမ်က ice fish မှာဝယ်လို့ကိုရီးယားလက်ဆက်ပြီးတော့ကောင်းတယ်ပေါ့လေဒါပေမဲ့အိမ်ကြီးကတော့တခါတည်းပဲတနေရာထဲမှာပဲဝင်လိုက်တော့မယ်ဆိုပြီးတော့ဒီ scallop တို့ salmon တို့ပစုံတို့ဝင်လိုက်တယ်ပေါ့နော်ဆိုတော့ scallop ကကြတော့အဲ့မှာလေကိုတခါစားလက်တော်ကဆို pack လုပ်ထားတာဆိုကိုစားချင်တဲ့အချိန်လေးမှာအဲ့တခါစားလေးပေါ့နော်ထုတ်စားလိုက်တာကောင်းတယ်ပေါ့ice fish မှာကြတော့အများကြီးထုတ်ချင်နေပြီဒါကတော့အများ freeze လုပ်ထားပြီးထုတ်စားလိုက် freeze လုပ်နေတာတဲ့အစီအစဉ်ဖြစ်အဲ့တော့အဲ့ city မှာပဲ scallop တို့ပါလို့စားချင်ဝင်လိုက်တယ်ဆောက်မွန်ကြောင်းလေးကိုကြားညက်ပြီးပြောမယ်နော်ဆောက်မွန်ကြောင်းလေးကိုပြောမယ်ဆိုတာကအားလုံးသိတဲ့အတိုင်းပဲဆောက်မွန်စားခြင်းဟာကျန်းမာရေးနဲ့အထူးညီညွတ်ပြီးတော့ omega 3 ဓာတ်ကိုဖြစ်ရတယ်။သို့ပေမဲ့ salmon မှာ smoked salmon, fresh salmon ဆိုပြီးတော့ရှိရလဲအားလုံးသိပြီနော်။အဲ့တော့ smoked salmon ကြတော့နေရမစားဖြစ်ဘူး။မစားဖြစ်ဘူးဆိုတော့တောင်လုံးဝတကယ်ကိုမထိဖြစ်တာ။ fresh ကိုပဲအမြဲတမ်းဟိုးရင်နေတာစားလာတာဖြစ်တော့ fresh ကိုပဲအရင်ကြိုက်တယ်။အဲ့တော့ fresh ကိုပဲစားဖြစ်တယ်ပေါ့လေအဲ့တော့ fresh ကိုစားရတာလေကိုကလည်းကြိုက်တာတကြောင်ကျမကြီးနေလည်းနေရတကြောင်ပေါ့နော် smoke salmon ကကြတော့ဒီ omega 3 ဓာတ်မပါဘူးလားဆိုတော့ဟုတ်ဘူးပါတယ်နော်ဒါပေမဲ့ omega 3 ဓာတ်ကိုအပြည့်အဝလုံးဝမပေးပါဘူးသူကလေကျမကြီးကမှထိခိုက်စေရပေါ့လေအမြဲတမ်းစားနေတဲ့သူတွေအတွက်ကျမကြီးထိခိုက်စေရတယ်သူအဲ့တော့ယူလိုက်တော့ sodium ဓာတ်ဖြစ်တဲ့စားတွေနဲ့အများကြီးတိတ်ထားပြီးတော့ smoke လေးလုပ်ထားတာဖြစ်တဲ့အတွက်ဒီ blood pressure တွေ kidney ကြောက်ကတ်တွေအများဆုံး direct ထိ smoke salmon ဖြစ်တယ်ဆိုတော့ salmon စားမယ်ဆိုလို့ရှိရင်ပတ်စံလေးနဲ့ပို့ပေးလိုက်လို့ရှိရင် fresh ကိုရတယ်လीနော်အဲ့တော့ fresh salmon ပဲကိုယ့်အကိုအိမ်မှာလုပ်ပြီးစားလို့ရပါတယ်အစိမ်းစားမှမဟုတ်ဘူးနော်မီးလေးနဲ့ဟိုဘက်ဒီဘက်ပြလဲရတယ် air fryer လေးနဲ့กินလို့ရတယ်သူ့ကိုပြုတ်ပြီးတော့ပြန်နှွှင်ပြီးတော့ကြော်လဲရတယ်စသဖြင့်မျိုးစုံလုပ်လို့ရတယ်လीနော်ဆိုတော့ fresh salmon test salmon နဲ့ smoked salmon ဆိုလို့ရှိရင် fresh salmon ကိုပဲပို့ပြီးတော့စားတင်တယ်လို့အကြံပြုပါတယ်ကိုယ်တိုင်လည်း fresh salmon နဲ့စားတဲ့အတွက် omega 3 ဓာတ်ကိုပြီးွားရစေရလीနော်အဲ့ဒါလေးလည်းကြားညက်ပြီးတော့ပြောတာဖြစ်ပါတယ်အဲ့တော့အိန္ဒိယ city မှာဝင်ချင်းနဲ့ငွေရလုံးဝ problem ကုန်သွားရပေါ့နော်အဲ့တော့အပြင်ထွက်တဲ့အချိန်မှာနှင်းလေးကြတယ်နှင်းလေးနဲ့ကိုပြန်ပြီးတော့စိတ်ကို relax လုပ်လိုက်တယ်ပေါ့လေအခုဒီနေရာလေးကကြတော့လေဒီ Yerevan City ရဲ့အနားမှာပဲရှိရအားလုံးသိများတဲ့ season park ဖြစ်ပါတယ် season park မှာအဲ့လိုအရာတွေဆိုလို့ရှိရင်ပွဲအဲ့လိုဈေးရောက်ပွဲလေးထထားရပါတော့အဲ့တော့အဲ့ဒါလေးလည်းဝင်ရင်းနဲ့စိတ်မျိုးလည်းပြန်ပြီးတော့ relax လုပ်ရင်းနဲ့အိမ်ပြန်လန်းလေးကိုအမှဆုံးတက်လိုက်ပါရရှင်အားလုံးကျေးဇူးအများကြီးတင်ပါတယ် Thank you for watching.